Saya Umando, Grade 8 English, Mahodara Tukame, 1C, Study Exercise 1A and write a paragraph on making saline solution by using adverbs of sequence. Making saline solution. The materials that are needed for the experiment are first, comma. မေကွန်လေးကိုဘာသာပြန်ကြည့်ရအောင် 1C Study exercise 1A and လေ့ကျင့်ခန်း 1A ကိုလေ့လာပြီ Write a paragraph စာပိုက်တစ်ပိုက်ကိုရေးပါ on making saline solution စာငံရေးပြုလုပ်ခြင်းအကြောင်းကို by using adverbs of sequence အစဉ်ပြကရိယာဝိသေသနများကိုအသုံးပြုခြင်းအပြင်အစဉ်ပြကရိယာဝိသေသနဆိုတာအရှိမတချို့သင်ခဲ့ရတယ် first တို့ firstly တို့ secondly, next, after that, after this စသဖြင့်ဒါတွေက adverbs of sequence ဖြစ်ပါတယ်။ဘာပြီးရင်ဘာလာမယ်ဆိုတဲ့အစဉ်ပြတဲ့ကရိယာဝိသေသနတွေ။တချို့ဒီ lesson တစ်ခုလုံးက writing အရေးအသားကိုအရေးစွမ်းရည်ကိုပို့ပြီးတော့ကောင်းမြင့်တယ်မှာဖြစ်ပါတယ်။ဒါကြောင့်တချို့ကအရင် lesson က adverbs of sequence ကိုပြန်အသုံးပြုပြီးတော့ exercise 1A ကိုပြုပြင်ရမှာဖြစ်ပါတယ်။ exercise 1A ကိုပဲအချိန်ချင်းသုံးတာဆိုတော့ဒါတို့သမီးတို့လည်းရင်းနှီးပြီးသားဖြစ်မှာပါ exercise 1A မှာတော့ saline solution ကိုဘာတွေအတွက်သုံးတယ်ဆိုတာပြောသွားတယ်ပါဝင်တဲ့ materials တွေကိုပြောသွားတယ်အဲ့တော့ကိုကဒီ materials တွေကို list of materials ဒီလိုဆိုပြီးတော့ရေးလို့မရတော့ဘူးတချို့စာကြောင်းတစ်ကြောင်းဖြစ်အောင်ပြန်ပြုပြင်ရတော့မယ်အဲ့လိုပြုပြင်ဖို့အတွက်သူအစလေးပေးထားတယ် the materials that are needed for the experiment are ဆိုပြီးတော့သူစပေးထားတယ်အဲ့တော့ကိုကအဲ့မှာအဖြေထည့်ရမှာဖြစ်ပါတယ်အဲ့ဒီစာကြောင်းလေးကိုတချို့စပြီးတော့ပြုပြင်မယ် the materials ဆိုတာကပစ္စည်းတွေကိုခေါ်တာ that are needed လိုအပ်တဲ့ that ကတဲ့ဆိုပြီးအဓိပ္ပာယ်ရတယ် the materials that are needed for the experiment ကစမ်းသပ်ချက်စမ်းသပ်ချက်အတွက်လိုအပ်တဲ့ပစ္စည်းစာရင်းဆိုပြီးတော့ပေးထားတဲ့အတွက်တစ်တွဲလုံးကို subject ပြုလုပ်သူကတ္တားပုံအနေနဲ့ယူရပါမယ်အဓိကတော့ the materials ဆိုတာက subject ပစ္စည်းတွေအဲ့ materials တွေကိုမှသူ့ရဲ့ဂုဏ်ပုဒ်ကိုနောက်က that နဲ့ဆက်ပေးထားတာ that are needed for the experiment the materials ပစ္စည်းတွေက the materials are ဆိုပြီးပြောလိုက်လေရတယ်ဒါပေမဲ့ teacher တို့ကဒီပစ္စည်းတွေကဘာဆိုတာကိုပို့ပြီးတော့မြင်သာအောင်လို့အကျယ်ချဲ့ပြောမှာဖြစ်တဲ့အတွက်the materials ရဲ့နောက်မှာ that လေးနဲ့သူ့ရဲ့ဂုဏ်ပုဒ်ကိုထည့်ရတာဖြစ်ပါတယ် that are needed for the experiment စမ်းသပ်ချက်အတွက်လိုအပ်တဲ့ပစ္စည်းအဓိကတော့ပစ္စည်းပဲဘယ်လိုပစ္စည်းလဲစမ်းသပ်ချက်အတွက်လိုအပ်တဲ့ပစ္စည်းဒါကြောင့်ဒါဟာတတွဲလုံးကို subject ပြုလုပ်သူကတ္တားပုဒ်အနေနဲ့ယူရတယ် subject ပြီးရင် verb လာမယ် subject ကိုကြည့်တဲ့အခါ the materials ဆိုပြီးတော့အများဖြစ်နေတယ်ဒါကြောင့် are နဲ့သုံးမယ်ပြီးတော့ list of materials အောက်ကပစ္စည်းစာရင်းကိုဆက်ရေးရမယ် The materials that are needed for the experiment are 4 cups of boiled water 2 teaspoons of non-iodized salt a bottle with a cap and a stirrer စမ်းသပ်ချက်အတွက်လိုအပ်တဲ့ပစ္စည်းတွေကတော့ရေနွေးလေးကွက်အိုင်ဒင်းမပါတဲ့စာလက်ဖေးစွန်းနှစ်စွန်းအဖုံးပါတဲ့ဘူးနဲ့မှွေရန်တို့ဖြစ်ပါတယ်ကျန်တဲ့အဆင့်တွေကိုအဆင့်ပြကရိယာဝိသေသနadverbs of frequency ကိုအသုံးပြုရပါမယ်ပထမအဆင့်ကိုဖော်ပြဖို့အတွက် first firstly first of all to begin with ကိုအသုံးပြုလို့ရတယ်အဲ့တော့အဲ့ထဲမှာသူက first ဆိုပြီးတော့ဥပမာမှာပေးထားရတဲ့ share တို့အရင်ဆုံး first ဆိုပြီးစသုံးလိုက်မယ်အဲ့လိုမျိုးကရိယာဝိသေသန adverb ကိုစာကြောင်းရှေ့ဆုံးမှာထားရင်ခံမခံဖို့သတိပြုပါ first wash your hands thoroughly ပထမဦးစွာမင်းရဲ့လက်တွေကိုသေချာဆေးပါဒါဟာ step 1ဖြစ်ပါတယ်ပြီးရင် step 2စက်ကြည့်ရအောင်အလက်အဆင့်တနည်းအားဖြင့်ဂျာအဆင့်ကိုဆက်ပြောဖို့ next then after this after that in the next stage secondly thirdly fourthly စသဖြင့်အသုံးပြုလို့ရတယ်တခြားအဆင့်ပြကရိယာဝိသေသနတွေအများကြီးရှိတယ်အဲ့ဒါတွေလည်းထည့်သွင်းပြီးတော့အသုံးပြုနိုင်ပါတယ်ဒါကတော့တစ်ချက်ဖတ်စာအုပ်ထဲမှာပေးထားတာလေးတွေကိုပဲပြောပြပေးတော့တာပါအဲ့တော့အဲ့ထဲမှာကြိုက်တဲ့ဟာကိုသုံးလို့ရပါတယ် teacher က next လေးကိုသုံးလိုက်ပါမယ်ကရိယာဝိသေသန adverb ကိုစာကြောင်းရှေ့ဆုံးမှာထားလို့ခံမခံဖို့သတိပြုပါ next stir out the container and the stirrer by boiling them in the water
နောက်ပြီးတော့ရေထဲမှာပြုတ်ခြင်းအပြင်ပုံစံကွက်နဲ့မှွေတံကိုပို့တတ်ပါဂျားစင်ကို next နဲ့တစ်ခုညွှန်းပြီးသွားပြီနောက်ထပ် step 3ကိုပြောဖို့ then လေးကိုဆက်သုံးရအောင် then pour the water into the container ပြီးနောက်ပုံစံကွက်ထဲကိုရေလောင်းထည့်ပါ step 4လေးကိုတချို့ after that နဲ့ဆက်ညွှန်းလိုက်မယ်သူဟာလည်းဂျားအဆင့်ဖြစ်တဲ့အတွက် step 5မှာနောက်ဆုံးအဆင့်ဖြစ်လို့နောက်ဆုံးအဆင့်ကိုဖော်ပြတဲ့ကရိယာဝိသေသနာကိုသုံးမယ်အခုတော့ step 4ကို after that နဲ့ညွှန်းလိုက်မယ် after that ခံဖို့သတိပြုနော်ကရိယာဝိသေသနာ adverb ကိုစာကြောင်းရှေ့ဆုံးမှာထားရင်ခံရမယ် after that mix the salt in and stir until completely dissolved အဲ့နောက်စားကိုရောပြီးမပျော်မချင်းမှွေပါနောက်တစ်ဆင့်ကိုဖော်ပြဖို့ finally lastly ကိုအသုံးပြုနိုင်ပါတယ်ကရိယာဝိသေသနာ adverb ကိုစာကြောင်းရှေ့ဆုံးမှာထားရင်ခံရမယ် finally allow the mixture to cool by storing it in the refrigerator ဒါလေးက step 5ဖြစ်ပါတယ်နောက်ဆုံးမှာတော့ရေခဲတက်တာထဲမှာတိမ်နိုင်ခြင်းအဖြစ် dreadnought ပျော်ရည်ကိုအေးခံပါတဲ့ဒါဆိုရင်တချို့ adverbs of sequence ကိုသုံးပြုပြီးတော့စာပိုက်ကလေးကိုလှအောင်လဲရေးတတ်သွားပါပြီအဲ့ဒီဘိုက်လုံးကိုပြန်ဖတ်ကြည့်အောင် making saline solution the materials that are needed for the experiment are 4 cups of boiled water 2 teaspoons of non-iodized salt a bottle with a cap and a stirrer first wash your hands thoroughly next sterilize the container and the stirrer by boiling them in the water then pour the water into the container after that mix the salt in and stir until completely dissolved finally allow the mixture to cool by storing it in the refrigerator ဆရာဦးမင်းသူ Grade 8 English မဟောဒရတုခမဲ